Tengo instruction ne gani pin la chu tu lai ba de. Production ne gani ni tin set pe ma ga do MP4 video file ni ko internet ma lo ba ne MP3 file a pye lwe bu sa pyaung nai ma ni lan ni ba. Ta chang mo video le ko ma jaw ba ne a sa thong ta ya lai ti be ko mit ta ya khan a ba de.ကျွန်တော်တို့ရဲ့ဖုန်းထဲမှာရှိတဲ့ရှိသမျှ MP4 ဗီဒီယိုဖိုင်တွေကို MP3 ဖိုင်တွေကိုကြောက်ကြောင်းလို့ရပါတယ်ဒီတော့ကျွန်တော်တို့ကဒီသချင်းဖိုင်လေးကို MP4 ဗီဒီယိုဖိုင်လေးကိုကျွန်တော်တို့က MP3 ဖိုင်လေးအဖြစ်လည်းကိုကြောက်ကြောင်းလေးကြည့်ပါမယ်ဒီတော့ပထမဆုံးအနေနဲ့ Play Store ထဲကိုဝင်လိုက်ပါပြီးရင်တော့ဒီထဲမှာ MP3 video converter ဆိုပြီးတော့ရေးပြီးတော့ရှာလိုက်ပါပြီးရင်တော့ဒီမှာထိတ်ဆုံးကပေါ်လာတဲ့ MP3 video converter ဆိုတာလေးကိုနှိပ်ပြီးတော့ download ဆွဲပေးလိုက်ပါ download ဆွဲပြီးတော့အဲ့တော့ open ကိုနှိပ်ပြီးတော့ software ထဲကိုဝင်လိုက်ပါပြီးတော့ဒီမှာ story permission အတွက် okay ကိုနှိပ်ပေးလိုက်ပါ along of the time ကိုနှိပ်ပေးလိုက်ပါပြီးရင်တော့ကျွန်တော်တို့က internet မလိုတဲ့အတွက် wifi လေးကိုပြည့်ပေးလိုက်ပါမယ်ဒီလိုလေးပေါ်လာရင်တော့ accept ကိုနှိပ်ပေးလိုက်ပါပြီးရင်တော့ဖြည့်ဖြည့်ထားတဲ့နေရာလေးကိုနှိပ်ပေးလိုက်ပါပြီးရင်တော့ select ကိုနှိပ်ပြီးတော့ကိုယ်လုပ်ရှင်တဲ့ video file ကိုယူပေးလိုက်ပါကျွန်တော်တို့ကဒီသချင်းလေးကိုဆန်ပြီးတော့ရေးပေးလိုက်ပါမယ်ပြီးရင်တော့ဒီချိန်ဆိုတဲ့နေရာလေးကိုနှိပ်ပြီးတော့ကျွန်တော်တို့ကသချင်းရဲ့နာမည်လေးကိုဖြောင်းပြီးတော့ရေးပေးလို့ရပါတယ်ကျွန်တော်တို့ကဒီစာလေးတွေအကုန်လုံးကိုဖြတ်ပြီးတော့ကိုယ်ရေးတဲ့နာမည်ကိုဖြောင်းပြီးရေးပေးလို့ရပါတယ်နောက်က .m4a ဆိုတာလေးကိုတော့ရှင်းထားပေးရပါမယ်ဒီမှာနာမည်ကိုထိတ်တိုက်ပြောင်းပြီးသွားစီရင်တော့အောက်က OK လေးကိုနှိပ်ပေးလိုက်ပါဒီမြန်ပြထားတဲ့နေရာမှာကျွန်တော်တို့သချင်းရဲ့ quality ကိုရေးလို့ရပါတယ်ဒီနေရာမှာစိုက်တာကိုရေးပေးလို့ရပါတယ်ဒီဘက်က copy acc ကတော့ကျွန်တော်သချင်းလို့လို့ရှိရင်ပို့ပြီးမြန်ပါတယ်ကျွန်တော်ကဒါလေးကိုရေးပြီးတော့လုပ်လိုက်ပါမယ်ရေးပြီးတော့တော့ဒီမှာ information သွားရှိရပြအဲ့ information ကတော့သချင်းရဲ့အစိုးရနာမည်လေး11နာမည်လေးကိုဒီမှာစိုက်တာရေးလို့ရပါတယ်လေချင်မှုဆိုရင်လည်းအောက်က OK နေပြီးတော့တိုင်းထားလို့ရပါတယ်ကျွန်တော်တို့ရဲ့ရန်ကုန် Instagram Channel လေးကို Like and Subscribe နေပေးထားပါအောင်ခင်ဗျာပြီးတော့ Channel ကိုပြောင်းမှုအတွက် Comeback ကိုနေလိုက်ပါဒါလေးနေပြီးတော့ကျွန်တော်တို့ကအပေါ်မှာတရားရခိုင်လုံးပြအောင်ဆောင်ပေးလိုက်ပြပြီးတော့ကျွန်တော်တို့ကဒီ MP3 file လေးရပါပြီအဲ့ဒီ MP3 file လေးက File Manager ထဲမှာရှိတဲ့ Music ဆိုတဲ့ MP3 file ထဲမှာရှိနေပါလိမ့်မယ်ဒါဆိုရင်တော့ဒီမှာကျွန်တော်တို့ပြောင်းထားတဲ့ရှင်နေကဒီထဲကိုရောက်လာပါပြီ။ကျွန်တော်ဒါလေးကိုဖွင့်ကြည့်လိုက်ပါမယ်။ဒီတော့ဒီဗီဒီယိုလေးနဲ့ပတ်သက်ပြီးတော့ machine learning ဖြစ်ဖြစ်နောက်ထပ်သိချင်တဲ့အကြောင်းအရာလေးရှင်ဖြစ်ဖြစ် comment နဲ့မှာရေးပြခဲ့လို့ရပါတယ်။နောက်နေ့ဒီမှာလည်းဒီမျိုးအသုံးဝင်တဲ့ဗီဒီယိုတွေကိုနှိပ်စင်တင်ဆက်ပေးနေမှာမို့ကျွန်တော်တို့ရဲ့ရန်ကုန်စိုက်ချင်တဲ့လေးကို like and subscribe နေတာကိုမမေ့နဲ့ဘူးနော်